ကင်းပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်ထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့ဖျားသုံးစုမြို့မှာဒီဇင်ဘာ5ရက်မနက်ပိုင်းကရက်ွက်အုပ်ချုပ်ရေးမှူးဟောင်းတအူတန်းနဲ့နဲ့ပြစ်ခတ်ခံရပြီးတည်ဆုံးခဲ့တယ်လို့မြို့ကန်တွေရဲ့ပြောကြားချက်တွေအရသိရပါဗျ။တန်းနဲ့နဲ့ပြစ်ခတ်ခံခဲ့ရသူဟာဖျားသုံးစုမြို့အမှတ်3ရက်ွက်မှာနေထိုင်တဲ့အသက်68နှစ်အရွယ်ဦးမြတ်ကျော်ဆိုသူဖြစ်ကြောင်းသူဟာဒီဇင်ဘာ5ရက်မနက်ပိုင်းကသူ့ရဲ့နေအိမ်မှာရှိနေစဉ်တနက်သမား3ဦးရောက်ရှိလာပြီးတန်းနဲ့နဲ့ပြစ်ခတ်သွားတာဖြစ်ကြောင်းမြို့ကန်တအူကပြောပါဗျ။၎င်းကဆက်လက်ပြီးဦးမြတ်ကျော်ရောသူဇနီးဖြစ်တဲ့အသက်52နှစ်အရွယ်ဒေါ်အေးမြင့်မှာတနက်နေ့ပြစ်ခတ်ခံခဲ့ရတာပါဦးမြတ်ကျော်ကတော့တနက်ဒံယာနဲ့အခင်းဖြစ်တဲ့နေရာမှာပဲသေဆုံးခဲ့တယ်သူဇနီးဖြစ်တဲ့ဒေါ်အေးမြင့်မှာကညာဘက်ပေါင်မှာကြည်ထီးမှန်ဒံယာရရှိခဲ့ပါတယ်လို့ပြောပါတယ်ဦးမြတ်ကျော်ဟာအရင်ကအမှတ်3ရက်ကအုပ်ချုပ်ရေးမှုအဖြစ်တာဝန်ယူဆောင်ရွက်ခဲ့ဘူးသူဖြစ်ကြောင်းနဲ့သူ့ကိုဘယ်လနဲ့ကင်အဖွဲ့ကဘာအကြောင်းကြောင့်တနက်နေ့ပြစ်တက်ခဲ့တယ်ဆိုတာကိုမသိရကြောင်း၎င်းမြို့ကန်ကပြောပါတယ်ပြီးခဲ့တဲ့နိုဝင်ဘာ23ရက်ကဖျားသုံးစုမြို့မှာရှိတဲ့သပင်းညက်ဆိုင်တဆိုင်မှာတမတော်ကကော့ကရိတ်မြို့အခြေဆိုင်ချင်းလင်းတက်ရင်ခလာရ69ကဒုတက်ရင်မှုဘုံမှုအေဂျင့်ဟာစနိုက်ပါနဲ့ပြစ်ခတ်ခံရပြီးသေဆုံးခဲ့သေးကြောင်းမြို့ကန်တွေထံကသိရပါတယ်အလားတူပြီးခဲ့တဲ့အော်တိုဝါ19ရက်ကလည်းဖျားသုံးစုမျိုးအမှတ်3ရက်ကွက်တဝဲစုရက်မှာနေထိုင်တဲ့ဦးတန်းထွန်းဆိုသူဟာလေသူ့ရဲ့နေအိမ်အနီးမှာတနက်နေ့ပြစ်ခတ်ခံရပြီးထိုင်ရန်ရရှိခဲ့သေးတယ်လို့သိရပါဗျ။